ရှင်ပေါင်းမင်္ဂလာညနေခင်းမှာတနေ့တာအမောပန်းပြေကြပါရဲ့လားခင်ဗျာပြည်ဝင်အမေရိကန်တိုင်းရင်2019ခုနှစ်ဩဂုတ်လ3ရက်ဇာတာပတိနေ့ညနေခင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်ညနေ6:00နာရီကနေ9:00နာရီအထိဝါရှင်တန်ဒီစီမြို့တော်ကနေလိုင်းနိုမီတာ19စကူ25ရူအနေဒိုင်ရိုက်တင်ဆက်နေပါပြီခင်ဗျာ ကျွန်တော်ညဝင်းအောင်ပါဒီကနေ့ညနေခင်းအစီအစဉ်တွေကိုတာဝန်ယူတင်ဆက်သွားမှာပါကျွန်တော်အောင်လင်းဦးပါဒီညနေနားဆင်မဲ့သတင်းတွေထဲမှာတော့အင်ဂျီအချံပေးဖြစ်ကထွက်တော့မဲ့ဒေါ်မကန်ဟာထူးချွန်သူပုဂ္ဂိုလ်တူဖြစ်တဲ့အကြောင်းသမ္မတတော်နဲ့ထွက်ကပြောလိုက်ပါတယ်စီးရီးယားမှာတိုက်ခိုက်နေတင်းချုပ်ထားတဲ့နောက်ဆုံးနေမျိုးကိုအစိုးရတပ်တွေထုတ်စစ်ဆင်မှုဖြစ်စဉ်တွေအတွက်ကုလသမ